မင်္ဂလာပါဗျာကျွန်တော်တို့ဟိုကျွန်တော်တို့ဒီမှာဟိုလိုနည်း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 လွဲထက်တဲ့သဘောလေးရှိပါတယ်အဲ့ဒါတော့ဟိုကိုရင်လေးတွေတို့ကျွန်တော်တို့ဆရာလေးသီလရှင်ဆရာလေးတွေတို့ပြီးတော့သီလရှင်ဆရာကြီးတွေယဟန်တန်ဃာတွေတို့ကိုဆောင်ခံနေတာပဲဖြစ်ဖြစ်ဟိုလိုပင်ပင်ပန်းပန်းနဲ့ပစ္စည်းလေးပါအတွက်ခက်ခဲကြုံနေရတာလေးတွေတွေ့တဲ့အခါမှာကျွန်တော်တို့ဟိုတွေ့မြင်ကြတဲ့လူပုဂ္ဂိုလ်တွေဘက်ကအမြင်လေးတွေတတိထားဆရာလေးတွေရှိပါတယ်အဲအဲ့ခါကျတော့ဟိုလှူဒန်းမှုလေးတွေပြုကျင်ကြတဲ့စိတ်လေးတွေပေါ်လာတာရှိတယ်အရင်ကောင်းတယ်တရားတရားဖြစ်သွားတာကရုဏာစိတ်လည်းဖြစ်တယ်လို့တရားတရားစိတ်ဖြစ်တယ်ပေါ့နော်အဓိကတော့တရားတရားစိတ်ဖြစ်ရမယ်သို့တော့ညာလဲတနာလို့ဟိုလှူတာမျိုးမဖြစ်ထိုက်တာကိုပြောချင်တာပါဟိုတနာလို့လူတာမျိုးမဖြစ်ထိုက်ဘူးဟိုသူတော်စင်ချင်းစင်တွေကိုကျင့်ရတယ်ဖိုင်ဆွန်းသောဝတ်ကိုဝတ်ထားတယ်အဲသီလသမာဓိပညာဆိုတဲ့ဒီကျင့်တရားတွေကိုကျင့်ကြံနေသောသူတွေမို့လို့ဟိုကျွန်တော်တို့၈ပါးသီလတော်ဆောင်ဖို့ခက်ခဲတယ်၅ပါးသီလတော်ဆောင်ဖို့ခက်ခဲတယ်သူတို့တော့ကဒါတွေကိုဆောင်ရှောက်နေရတယ်နေ့စဉ်ထိမ့်သိမ့်နေရတာမို့လို့ဒီလိုမျိုးတံပိုးထားတဲ့သူတော်စင်တွေအနေနဲ့မိမိနှလုံးသွင်းပြီးတော့လူထဏနာကတော့ဒါအမြင့်မြတ်ဆုံးနဲ့အသင့်တော်ဆုံးမှန်ကန်ဆုံးလို့ပြောပြရစီအဲရံခါရံခါမှာရှိတတ်ပါတယ်ကျွန်တော်တို့ကိုယ်တိုင်လည်းအရင်တော့အတိနည်းစင်တာတော်တော်ခုလည်းအတိများတယ်လို့ပြောတာမဟုတ်ပါဘူးเนาะဟိုဒီလောက်မတိခင်ကကျွန်တော်တို့လည်းအဲ့လိုမျိုးလေးတွေဆိုရင်တနာလို့လူတန်းဘူးတယ်အမှန်တကယ်ကတော့ဟိုရံတန်ခါဆိုတာကကျွန်တော်တို့ ਨੇ အစင်တန်းတခြားစီပါသီလရှင်လို့ရံတန်ခါတို့ဆိုတာအင်မတန်မှမြင့်မြတ်ပါတယ်နော်ရဟန်းတန်ခါတော့မြင့်မြတ်ဆုံးပေါ့228တွဲဆိုတာဒါအရိယာတွေကျင့်ကြံနေထိုင်တဲ့ဒါဝိနည်းစည်းကမ်းတွေပေါ့ဗျာဒီရာတွေကိုစောင့်နိုင်တယ်များလိုက်နာကျင့်သုံးနေတာတန်မှုကြည့်လာပြီကျွန်တော်တို့၅ပါးသီလတော့မမြဲပါဘူးကျွန်တော်ဒါအမှန်တိုင်းဝန်ခံပါတယ်၈ပါးသီလမြဲဖို့ဆိုတာပိုးတော့ခက်ခဲပါတယ်ဗျာကျွန်တော်တို့ကိုရင်ဆိုရင်109ပါးလို့ရှိတယ်ရန်228တွဲထားအချင်းနေပါအခြေဆိုရင်အများကြီးရှိတယ်လေကလေးပေါင်း900ကျော်ရှိတယ်တဲ့အဲ့တော့အဲ့လိုမျိုးသူတော်စင်တွေမှာရှိနေတဲ့ဟိုသီလသမာဓိပညာတွေကိုကျွန်တော်တို့ကလေးစားတန်ဖိုးထားပြီးလှူဒန်းတာလှူဒန်းတင်တယ်အဲ့လိုမျိုးလေးတွေကျွန်တော်တို့ယင်ထဲမှာရှိတတ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တွေဟာနေ့စဉ်စာဝတ်နေစီးပွားရေးစာဝတ်နေကျန်းမာရေးဒီလေးခုပေါ့နော်ရဟန်းနေရာလည်းပဲဒီဟာပစ္စည်းလေးပါဆိုတာကကျွန်တော်တို့ဒါစွန့်သင်္ကန်းကြောင်စီဒါပဲလေတူတူပဲလေနော်အဲ့တော့စာဝတ်နေရေးကျန်းမာရေးပဲအဲ့ကြတော့ကျွန်တော်တို့နေနေရာလည်းဒါပဲရှာတာဒါမှမရှာတဲ့ပုံစံရင်မတူဘူးသူတို့ရဟန်းတန်ဃာတွေသူတို့ဇင်တွေကတော့မြတ်စွာဘုရားကမိမျက်တော်မူထားတဲ့အတိုင်းပဲဒါစွန့်ခံစားလို့ရတယ်စွန့်ခံစားရမယ်သို့တော်ညာလည်းသူဟာသီလသမာဓိပညာနဲ့ပြည့်စုံအောင်နေထိုင်ကျင့်ကြံရမယ်ပေါ့နော်ဒါသူတော်စင်တွေဘက်ကရှိရမှာကျွန်တော်တို့တွေကကြတော့နေ့စဉ်တာရီတမီမိမိချမ်းသာရေးជីវတ်တုတ်တက်ရေးမျိုးမျိုးရှိပါတယ်အများကောင်းချွတ်အတွက်ជីវတ်တုတ်တက်ရှာနေတဲ့သူလည်းရှိပါတယ်သို့တော်ညာလည်းကျွန်တော်တို့တွေဟာကံကြီးတကံကိုမြင်ကြည့်လိုက်ပါကံကြီးထဲမှာနုံနေအများကြီးရှိတယ်ကျွန်တော်တို့ကအဲ့နုံနေထဲမှာကျွန်တော်တို့ကတစ်နှစ်တာမှာကျွန်တော်တို့ကနုံနေထဲမှာနှာခေါင်းလေးတော့ပဲပေါ်ပြီးတော့နှာခေါင်းလေးအသက်ရှူလို့ရတဲ့အဆင့်လေးနဲ့ကျွန်တော်တို့ကအဲ့နွန်ကန်ကြီးတွေကနေကျွန်တော်တို့ကဟိုဘက်ကန်းကိုအဲ့နွန်ကန်ကြီးကိုဟိုဘက်ကန်းကိုကူးနေရသူတွေနဲ့တူတယ်ဒါလူဝတ်ကြောင့်နေအကုန်လုံးဟာတူပါတယ်ဟိုရန်တန်ကာနဲ့ဒီဟာတိလရှင်ဆရာလေးတွေဆိုတာတွေကကျွန်တော်တို့ကန်ပေါင်းပေါ်ကနေပေါ်ပါပါလွတ်လွတ်လပ်လပ်ကျွန်တော်တို့တွားနေရတဲ့သူတွေနဲ့တူပါတယ်အဲ့တော့ကျွန်တော်တို့တွေဟာကိလေသာရဲ့ပစ္စည်းဥစ္စာကိလေသာတာယေတမီယေเนาะကျွန်တော်တို့ချစ်သူခင်သူဆွေမျိုးညာတကအများကြီးပဲကျွန်တော်တို့မှာညှိတွေ့ထားတဲ့တွေ့တာထားတဲ့နုံနစ်နေတယ်ကျွန်တော်တို့ကိလေသာနုံနေထဲမှာနစ်နေတာကျွန်တော်တို့ကအဲ့ဒါကိုကျွန်တော်တို့ကလွတ်လပ်ပေါ်ပါစွာစံလဲချထားတယ်ဖိုင်စွန်းသောဝတ်ကိုလည်းဝတ်ထားတယ်သူတို့ဟာသီလသမာဓိပညာကျွန်တော်တို့ဒီမြတ်စွာဘုရားဟောတဲ့တရားတော်တွေကိုသင်ယူနေတာဆိုတော့ကျွန်တော်တို့ကအစာပေါင်းများစွာတားလွန်ပါတယ်အဲ့တော့သူတို့ကပေါ်ပါလွတ်လပ်စွာလောကီမှာသူတို့ကတန်တရာခီးကိုသူတို့ရှောက်တဲ့နေရာမှာကျွန်တော်တို့နဲ့မတူဘူးကျွန်တော်တို့ရှောက်တဲ့ရှောက်လန်းကနွန်အိုင်ထဲမှာကိလေသာနွန်နေနဲ့ယုံနေရတာသူတို့ကအပေါ်ကနေပေါ့ပေါ့ပါပါလေးဒါမှန်မှန်ကန်ကန်နှလုံးသွင်းပြီးရှောက်နေတာအဲ့တော့သူတော်စင်တွေကိုလွတ်လပ်နေတော့မြင့်မြတ်နေတော့သူတော်စင်တွေကိုနွန်နစ်နေတဲ့ကျွန်တော်တို့လူက
ိလေသာညစ်ကြေးတွေကလူတွေကတနာတာတင့်တော်ရဲ့လားအိဘယ်ရှိရဲ့လားတကယ်တမ်းကတော့ယန်းတန်ဃာတွေဘက်ကအမြင်ကိုကျွန်တော်တို့ကမရောက်ဘူးလို့ပါကျွန်တော်ယန်းဝင်လိုက်တော့မှကျွန်တော်ကကိုရွေးတိသွားတာယန်းဝင်လိုက်တဲ့ခါမှာကြောင်းကိုလာလို့တဲ့တကားတကမာကြီးတွေကိုမြင်လိုက်တဲ့ခါမှာလက်ကောက်တွေဆွဲကြိုးတွေဝမ်းဆက်တွေဒီသူတို့နာကြီးတွေနဂတ်တွေအာအကုန်လုံးသူတို့ဝစ်စင်ထားတာကြီးလေးလိုက်တာဝါတုတ်တုတ်ကြီးတွေနဲ့တနေ့တာစောင်းဝင်ကြီးကျမ်းမာကြီးတို့ရှာရင်ဖွေရင်တာကြီးသမီးကြီးတွေတို့ရှာရင်ဖွေရင်နဲ့ဒါနပြုဖို့လာတယ်သို့တော်ညာလဲသူတို့မှာအဲ့ဒါနပြုဖို့လာတဲ့ကုသိုလ်ယူဝဲအချိန်တောင်မှကျွန်တော်တို့လှဖို့ပါဖို့ကိလေသာတွေနဲ့လာရတယ်လူဆိုတော့လူပေါင်ထဲမှာနေတဲ့ခါမှာအစင်တမ်းမီအောင်စင်တမ်းမီတဲ့ကားနဲ့လာရတယ်အစင်တမ်းမီတဲ့ဝတ်စားတွေနဲ့လာရတယ်စင်တမ်းမီတဲ့ပစ္စည်းဥစ္စာတွေစင်မြန်းမီမှလာရတယ်ကျွန်တော်ဘက်ကရဟန်းတစ်ပါးအနေနဲ့ကျွန်တော်မြင်လိုက်တာအော်ငါကအရင်တော့သူတော်စင်တွေကိုတွားတနာနေတယ်တကယ်တမ်းကဗျောင်းမြန်ကြီးပါလားသူတော်စင်တွေကတနာမှာငါတို့ဘဝတွေကအော်သူတော်စင်တွေဘက်ကအမြင်ကိုကိုယ်တိုင်သိလိုက်မှလွတ်လပ်ပေါ်ပါနေတာကိုကိုကိုအော်ဒကာကြီးဒကာမကြီးတို့ပင်မလိုက်ရှာပင်မရှာလိုက်တာအော်လောကတဘာဝဒါဒီဒီလူတွေလူကုန်တာဖြစ်ချင်နေအများနဲ့ဆက်ဆံပြောဆိုနေတဲ့ခါမှာလူအောင်မချွတ်ချင်တော့အလိုလေးတွေလူရဝင်အောင်ဝှက်ရစားတာတွေကဒါတွေကဒုက္ခတွေလေဒီဒုက္ခတွေရမ်းနေမှာမရှိတော့ဘူးဗျကျွန်တော်တို့တွေလူတွေကတနာစရာကောင်းတာပါအဲ့ဒါကြောင့်မလို့အမှန်တကယ်တနာစရာကောင်းတဲ့သူဟာကိုယ်တွေဟာတနာစရာကောင်းနေတာပါရမ်းဘဝနဲ့ကြည့်ရင်အော်တက္ကမတွေငါတို့ကိုချင်းတီလာတွေနဲ့တိလသမားတိပညာတွေနဲ့ပြည့်စုံနေရင်သူတို့တွေကငါတို့ကိုလူသားရတဲ့အကျိုးကျေးဇူးတွေသူတို့တွေရရှိမယ်ထုတ်ခဲ့တဲ့တော့ကြောင့်ငါတို့တွေကကောင်းမွန်စွာနေထိုင်ကျင့်သုံးရမယ်အဲ့လိုမျိုးသူတို့မှာပစ္စည်းလေးပါအတွက်ရှာဖွေရတာတော်တော်ခက်ခဲရှာတယ်ကုသိုလ်အကုသိုလ်မခွဲတိုင်းရင်အကုသိုလ်တွေနဲ့လည်းရှာဖွေလာမယ်အဲ့ကြတော့သူတို့လေးတွေကုသိုလ်ကောင်းမှုတွေရရှိသွားစေဖို့မြင့်မြတ်သောသူတွေကိုလူသားမိသားဖြစ်အောင်ငါတို့ဘက်ကမြင့်မြတ်အောင်နေရမယ်လို့အဲ့လိုကြင့်ကြံနေတဲ့ရန်နေလေအများကြီးရှိတယ်အဲ့လိုကြင့်ကြံနေတဲ့ဆရာလေးတွေလည်းအများကြီးရှိတယ်အဲ့လိုကြင့်ကြံနေတဲ့ယောဂီတွေလည်းအများကြီးရှိပါတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့တွေကဟိုကိုကိုကိုပြန်ပြီးတတိထားထားရမှာပါတနာခံပုဂ္ဂိုလ်ကတနာစရာကောင်းတဲ့ပုဂ္ဂိုလ်ဟိုဖြစ်နေတာကိုမသိဘူးတနာခံရမဲ့ဘဝကနေပြီးတော့ကိုကနေပြန်တနာနေတာဒါလေးတွေကိုတတိထားစရာပါကိုကိုကိုအမှန်မြင်ပြီးတော့တနာလို့လူဒန်းတာမဟုတ်ဘဲနဲ့လူသင့်လူတိုင်းလို့တန်ဖိုးကြီးလို့မြင့်မြတ်လွန်းလို့လူတာမျိုးဖြစ်မှရောနေတော်မနာတိကာရမမှန်ကန်ကန်နှလုံးသွင်းပြီးရသင့်ရတတ်တဲ့ကုစုတွေရပါမယ်တန်ဖိုးကြီးတဲ့အသိဉာဏ်တွေရပါမယ်လူတွေတမ်းပြီဆိုရင်လည်းကျွန်တော်တို့တရားလေးတွေနာရည်စလေးတွေချပြီးလူလန်းတတ်ပါစေခင်ဗျာအားလုံးချမ်းသာကိုယ်စိတ်မြဲပါစေ